မင်္ဂလာပါရှင်ဟုတ်မင်္ဂလာပါရှင်ကဲအဲ့တော့မိခိုင်လေးကိုနာကြည့်နေတဲ့ပရိသတ်တွေအတွက်အမရဲ့နာမည်လေးနဲ့အမရဲ့ဆိုင်လေးကိုလည်းတစ်ခါတည်းမိတ်ဆက်ပေးပါအောင်ရှင်ကဲရှင်ကျမရဲ့နာမည်ကတော့တင်စာသိန်းလို့ခေါ်ပါတယ်ကျမရဲ့ဆိုင်လေးကတော့ Lisu Memo ပေါ့နော်ပက်ကဖေးဖွင့်ထားပါတယ်ရှင်ဟုတ်ကဲ့ပါဟုတ်ကဲ့ပါပက်ကဖေးပက်ကဖေးတွားရဟုတ်ကဲ့တွားမလို့ကန်တော်ကြီးမှရှိဖွင့်ကြတယ်ကတွားမလို့ပါခင်ဗျာဖြစ်သေးရဟုတ်ဖြစ်သေးရဟုတ်ကဲ့မောင်တော်မြေတော်ကရောက်ပြီးသွားပြီဒါဒါမိခိုင်လည်းဆိုရင်ဒါနောက်တော့9နှစ်ကျော်မှပြန်တွေ့ချင်းဩဒုတိယကြိမ်တွေ့ဆုံးဒုတိယကြိမ်ပြန်နမိတ်ကြီးမင်းသားလေနမိတ်ကြီးမင်းသားဟုတ်တယ်လူတိုင်းသိတယ်မိခိုင်ကငါကဆိုလဲအစားဆိုမိခိုင်မင်းကလေးထင်တယ်အေးဘောအမလေးထင်တာဟုတ်ဘူးအထီးလေးအဲ့ဒီအကြောင်းလေးလည်းအမရဲ့စပြီးတော့ပြပြပေးပါဦးမိခိုင်လေးဘလို့ရောက်လာလဲနမိတ်လေးရောဟုတ်မိခိုင်လေးကကြတော့เนาะသူကပထမပိုင်ရှယ်ပေါ့เนาะကျမရဲ့ဦးလေးပါဟုတ်ကဲ့ဦးလေးစီကနေပြီးတော့မှကျမယူထားတာပေါ့နော်လွန်ခဲ့တဲ့6နှစ်ကမှယူထားပါမိခိုင်ကတော့အသက်က23နှစ်ရှိပါပြီရှင့်ဟုတ်ကဲ့ရှင့်ဟုတ်ပါဟုတ်ဟုတ်ဒီအမရေကျမရဲ့ဦးလေးရပါနော်သူ့ရောဒီဟိုဘယ်လိုခေါ်လဲအစာခွန်းနဲ့အရွယ်လေးပစ္စည်းလေးငှက်မွေးထိုးရဲ့ဒီအမွှေးလေးရောက်မထွက်သေးတဲ့အရွယ်လေးကနေမွေးထားတာပေါ့နော်သူ့ရဲ့နာမည်လေးဖြစ်လာတာပေါ့နော်သူ့ကိုအစာကျွေးတဲ့အမနာမည်ကမခိုင်ပေါ့အမခိုင်ကနေပြီးတော့မှသူ့အစာကျွေးတော့သူကမခိုင်ရေမခိုင်ကိုချစ်လားအဲ့လိုမျိုးလေးမိတာပေါ့ကဲနောက်ထပ်ဧည့်သည်ဒါလေးကအမီနာလေးပါအမီနာလေးရောင်းတူတူပဲအမီနာလေးကျန်လေးချစ်စရာလေးဒါတော့အမလေးပါနော်သူကတော့အမလေးပါရှင်သူကတော့တပ်ဖလားရှိပါသူကတော့10နှစ်ရှိပါပြီ10နှစ်ရှိပါဟုတ်ဟုတ်မိခိုင်ဘာခိုင်ရောနေလားဆက်မခိုင်မင်းကဘာပြောချင်တာလဲမိခါ။မင်းကပြောလို့။မင်းကတော့ချိုးတာမပြောတာ။ချိုးရိုက်တော့မှာလား။အခုရိုက်တော့မှာ။ဟုတ်လား။အခုရိုက်တော့မှာ။အခုရိုက်နေပြီ။မိခါရင်လာ။အခုရိုက်တော့မှာ။ဟုတ်ကဲ့။အခုရိုက်နေတာ။အခုရိုက်တော့မှာရှင့်။ဟုတ်မိခါ။မိခါနှုတ်ဆက်ပေးပါအောင်။မိခါရင်ပရိသတ်တွေကမိခါရင်တဲ့။ဟုတ်ကဲ့ကျွန်တော်ကမိမရဲ့ကြောက်ပါတော့ဘာလို့နေကြရလဲဆိုတော့အေးငါကတပိုင်းပါမိကိုင်းနဲ့တပိုင်းပါပြောငါကပါပြောတာအခုရိုက်နေပြီရိုက်နေပြီမိကိုင်းရိုက်နေပြီဒီမှာโอเคဒီမှာသူကတော့ပြောနေပြီဒီမှာ10နှစ်ပေါ့နော်10နှစ်သူတို့ရဲ့အဲ့ဒီဟိုထူးခြားတာပေါ့နော်သူတို့ရဲ့အတန်ပေါ့နော်အဲ့ဒီအတန်ကတော့အရန်ကိုထူးခြားတာกินเนเน่ชากินเนเน่ชาอ๋อเหรอแต่มาอมีนาอมีนาตู้ๆนี่ลูกเจ้าล่ะตู้ๆอมีนาตู้ๆอมีนาตู้ๆนี่ไม่เคยแล้วเปล่าไปอ๋อตู้ๆไม่เอาไปตู้ๆนี่ว่าอ๋อลูกมีเนาะพอจะเปล่าไปสิบ่เนาะมีจังเนรอเลยจ้าเราพอเปล่าไปสิดีดิบายตัวโฮสก็รอมีไข่เนอมีนาเนอมีนาเนไม่ได้ไม่ได้เลยอ่ะမိခိုင်ကတော့တက်ပြီးတော့เนาะသူဒီအသက်ကပြောရမယ်ဆို23နှစ်ဆိုတာနည်းတာမှမဟုတ်တာအဲ့တော့ဒီ23နှစ်တက်တာသူတို့ရဲ့ဒါသူရဲ့ပြန်မြအသက်ပဲလားဒါမှမဟုတ်ကိုကဂယူးဆိုင်ပြီးတော့ပဲပေါ့เนาะဒါဂယူးဆိုင်မှုတွေကြောင့်တိချလှုပ်ပေးလို့လားဟိုနောက်ထပ်သူ့ကိုခဲရတဲ့အပိုင်းတွေပေါ့เนาะဒါတာမန်မွေးနေကြအိမ်မွေးတီလေးတွေလို့မဟုတ်ဘူးလေအဲ့တော့ဘယ်လိုမျိုးဂယူးဆိုင်ရလဲဆိုတာလေးလည်းပြောပြပေးပါအောင်ဒီကော့ကတူးပေါ့เนาะဒီအမျိုးအစားတွေပါကော့ကတူးမှာမှသူတို့ကအမျိုးအစားအများကြီးရှိတာပေါ့เนาะသူကကြတော့ Umbrella ကော့ကတူးသူကကြတော့ Surfer Crest ก็กระดูดโคอ่ะป่ะเนาะตรุโซเลยอမျိုးမတူป่ะเนาะตรุတွေရဲ့ဒီ life span ကကြတော့40နဲ့60နှစ်ထိရှိရပါเนาะအဲ့လိုဆိုတော့ဒါက तू ကကြတော့ဟိုအရန်အသက်ကြီးတဲ့ထဲမှာမပါသေးဘူးပေါ့အဲ့လိုမျိုးဒီအတင်းတဘာဝမှာဆိုလို့ရှိရင်တော့ဒီလူမွေးရထက်ကို10နှစ်အဲ့လို15နှစ်တက် short อ่ะป่ะเนาะဟုတ်ကဲ့အဲ့လိုမျိုးလေးပါဟုတ်ကဲ့ဘယ်လို view ဆိုင်ရလဲဥမာตรุအစားအစာကြီးတာမျိုးတွေတမျိုးရောက်တော့ဟိုအပြင်ထွက်ပေးတာမျိုးတွေရှိလာပါတော့เนาะဒီကော့ကတူးအမျိုးအစားတွေကကြတော့လူကိုအရန်ချက်တယ်လူနဲ့နေရတာသဘောကြတာပေါ့เนาะအဲ့တော့ तू ဒီဘယ်လိုခေါ်မလဲလူနဲ့ပဲဆက်ဆံပြီးနေရတဲ့ဟာမျိုးလေးကို तू ပို့ပြီးကူးဆိုက်ရတာပေါ့အမနမို့ဆိုလို့ရှိရင် तू က तू တယောက်တည်းဆိုလို့ရှိရင် तू လို stress တွေရတာလို့အမှုကြီးဖြစ်တတ်တာပေါ့ဟုတ်ကဲ့ရှင်အတူရှိနေ तू စိတ်ထဲမှာလုံခြုံနေရပေါ့เนาะတွေးထွေးပြီးလုံခြုံဟုတ်ကဲ့เนาะဟုတ်ပါလေလို့ဟုတ်ကဲ့ပါအစားအစာဆိုလို့ရှိရင်တော့သူတို့ဒီအမျိုးအစားတွေကကြတော့ဒီအဆိအဆန်နေစားတယ်အသီးအနှံနေစားတယ်အင်းဆက်တွေလည်းစားပါရှင်ဟုတ်ကဲ့ရှင်သူအမီနာကြောင့်ကအမီနာကကနေလားသူတို့ကဟုတ်တယ်သူတို့ကကရဟာလေးလဲဝါသနာပါပေါ့နော်
โอเคใช่อ๋อคลีกันเนี่ยกันบาชินะกันเฮ้ยบาชินะกินเยอะจริงๆแล้วก็จะเซ็งเลยเนาะอวายาอวายาอวายาตูก็จะรออะหลุบาโลไม่ป่ะไม่ป่ะดิตวินเนี่ยดิมาป่ะตูก็จะรอแอมเบรลล่าตูเนี่ยหมอกเกลียจะรอทีวีหลุขึ้นนี่ล่ะหาမျိုးนี่ป่ะเนาะใช่ดิอตอมแมลีอ่ะตวินเนี่ยมาอวายาใช่เนาะจ้ะละเนาะเนาะจ้ะป่ะจ้ะป่ะไม่ใช่อตอมแมลีจ้ะป่ะต้องไล่จ้ะมิคายอ่ะไม่จ้ะละจ้ะละอ๋อดิฉันนี่ป่ะล่ะโอเคอ้าวดีแล้วอ๋อสกายน่ะပြောတော့ပြောတော့นี่ค่ะนี่ค่ะนี่ค่ะเนี่ยเอ๊ะจ้าป่ะตู้ตองนี่ขึ้นมาเลยว่าอย่างนี้ป่ะป่ะต้องล่ะจ้ะนี่ค่ะโอ้สอจีแม่ยุบเว้ยだซื้อหวยตองเนี่ยอ่ะซะสอจีมาเอ๊ะไอ้ตู้ไอ้หลุမျိုးแม้มาตัวอยากๆเลยสรแล้วแม้มาหลูจินน่ะป่ะยอชื่อล่ะตรุตบาวอ่ะมาไอ้หลุเอ๊ะตู้ก็ตู้เนี่ยนอกแท้ทูชาจ้ะป่ะเนาะโอเคตูก็ดิอมีนาเล้ว่ะจมตู่ตั่วซูบิ้วมาอะไรโหมขอไล่ตาบ่เนาะถ้าเป็นแม้ตูก็ดิอมีนาตูอ่ะใส่ม่วนตาတော့ตูอ่ะตูอ่ะตูเตียวแท้แม้ใส่ม่วนตาลูก็ใส่ม่วนตาโอ้อะไรโหมตูอ่ะลูเนี่ยชื่อเนี่ยตูเปาะเลยตูนุ้ยถุยเลยลงชุบเลยได้ป่ะเนาะมองหน้ามาดิบ่มองหน้ามาดิบ่อะไรโหมนี้ขึ้นเนี่ยบ่โอเคโอเคใช่อมีนาเล้ก็บาดูจ้องอยู่อีบ่อมีนาเล้ก็บาดูชื่อเลยยောက်ตาอะจมสีหยောက်ตาตู4นิดจ่อว่าว่าโอเคโอเคโอเคป่ะအမီနာကတော့သူ့ရဲ့ထူးခြားချက်ကတော့သူကအာယောက်ျားလေးတွေကိုသူချစ်တယ်အဲသူချောရဲ့ယောက်ျားလေးတွေဆိုလို့ရှိရင်အကူကိုကြီးဆိုပြီးတော့မှအဲ့လိုမျိုးခေါ်တော့တာပဲဘယ်သူမှမခေါ်ဘူးအင်မော်လေးဘယ်သူမှမချောတာဒီမှာဘယ်သူမှမခေါ်ဘူးနော်အကူကိုကြီးလို့ခေါ်ပြပါလားခေါ်ရအောင်အကူကြီးကိုကြီးဟယ်လိုကျေးနာတော့အော်ဒါမှကိုကိုကြီးကမိတ်ကပ်အာတစ်စ်ခေါ်လာတယ်ကိုကိုကြီးကအစင်အစင်ဆင်လာပြီဒီခိုင်ခလဲအမီနာလေးဟုတ်ပါမှာကိုကိုတယောက်လာပြီကိုကြီးမိခိုင်ကပ်ပါလားမိခိုင်မိခိုင်ဟောကလားမိခိုင်ကပ်ပြပါလားမိခိုင်ကပ်ပါလားမိခိုင်ကပ်ပါကပ်ပြပါလားမိခိုင်ကပ်ပါမိခိုင်မိခိုင်ကပ်တယ်လို့ပြောပြလာမိခိုင်ကပ်တယ်ပြောပါဦးမိခိုင်ရဲ့ကပ်ပြပါလားကားကြုံလားကားကြုံလားခလေးကအကားကြီးလည်းတင်မကားခိုင်းပါနဲ့မင်းကအဲ့ပြီးတော့လေသူတို့ဟိုမှာမတ်တင်တာတွေ့တယ်ပေါ့နော်သူတို့ကတဲ့ဟိုစိတ်သူတို့စိတ်အဲ့လို pressure တွေများတယ် stress တွေများနေပြီဆိုသူတို့အမွှေးသူတို့ဆွဲနှုတ်ပစ်တယ်တဲ့ဟုတ်ကဲ့ရှင်အဲ့ဒါတကယ်သူတို့ဒီအမျိုးစားပဲလားကြက်ဒီအဲ့လိုမျိုးငှက်အမျိုးစားပဲတခုလေးဖြစ်တာလားဒါမှမဟုတ်အဲ့လိုငှက်ကလေးတွေမွေးတယ်လေတီဟိုဟာအိမ်မွေးတရိစံလေးချစ်ကြတဲ့သူတွေရှိတာဆိုတော့လေသူတို့အတွက်လေအဲ့ဒါကြောင့်ဘယ်လိုမျိုးလေးအကျဉ်းရလေဟုတ်ဒီငှက်မှမဟုတ်ပေါ့နော်ဒီpet တုတ်တဲ့ငှက်တွေအကုန်လုံးကသူတို့က stress တွေရလို့ချိန်ကကြတော့အမွှေးတွေအကုန်လုံးဆွဲနှုတ်တယ်။ကျမစီမှာတစ်ခါရှိရယ်သူညာစီကနေပြီးတော့ယူလာပေါ့နော်။ကျမစီရောက်တဲ့အချိန်မှာသူကအမွှေးတမွှေးမတော့မရှိတော့ဘောနော်။ Molugan Cockatoo ပေါ့နော်။အဲ့ဒီဟာလုံးဝတမွှေးမမရှိဘူး။ကျမသူဝယ်လာလိုက်တာပေါ့။ဝယ်လာလိုက်တဲ့ခါကျတော့အခုတော့ကျမနဲ့နေနေသူလည်းပျော်လာနေတူပါတယ်။အမွှေးတွေစပြီးတော့မထွက်နေပေါ့။သူတို့တော့မဆုံးမင်းပဲလို့။ဟုတ်။ Okay ။အဲ့တော့ဟိုပေါ့နော်။အခုလိုမျိုးဒါတွေကလည်းလေသူတို့တွေးမိတာကရည်စက်တွေတန်ရောစင်နေเนาะဘဝမှာလေဒီလိုဆုံတွေ့ရတာကဟိုကိုယ့်ရဲ့သားသမီးလေးလိုမိသားစုလိုတံမိုးထားပြီးချစ်ပေးတဲ့တခင်နဲ့တွေ့တာတို့တက်လည်းအများကြီးကံကောင်းပါတယ်အဲ့တော့အခုလိုမျိုးငှက်ကလေးမွေးတဲ့သူတွေလည်းအများကြီးရှိရပဲဒီလိုမွေးမယ်ဆိုလို့ရှိရင်တခြားတို့တိလေးနဲ့မတူဘဲနဲ့တို့စောင့်ရှောက်ပေးရမယ့်အပိုင်းလေးသတိထားရမယ့်အချက်လေးရှိရဆိုလို့ရှင်လို့ဝေမျှပေးပါတို့အသက်ရှည်ရှည်နေနိုင်မှုဟုတ်ကဲ့ပါဘယ်ချက်ကြီးငှက်ကလေးတွေမှမဟုတ်ဘူးပေါ့နော်ဘဲအကောင်မဆိုးပေါ့နော်အကုန်လုံးကတို့ရဲ့တဘာဝနဲ့လိုက်ဖက်မဲ့ဟာတွေကိုကျွေးမွေးရမယ်တို့ရဲ့အလေးအထားလေးတွေကိုတခြားလေးလာပြီးတော့မှအာမွေးမြူတင်တာပေါ့နော်ဟုတ်ကဲ့ရှင်သူတို့ရဲ့အခုမှဒီငှက်ဒီသူ့ဒီအမျိုးအစားကိုမွေးမယ်ဆိုလို့ရှိရင်တိတ်ချာစဉ်းစားရမှာဖြစ်ဆိုအတန်အရန်ကျယ်တယ်။ဆိုတော့ရက်ကွက်ထဲမှာလို့ပါလို့ဆိုရှင်မွေးဖို့ကမဖြစ်နိုင်ဘူး။အဲ့လိုမျိုးကြိုပြီးစဉ်းစားရအောင်ပါပေါ့နော်။ဟုတ်ကဲ့ရှင်။ခုနကသူတို့ကိုပောက်ပွဲရပြီလား။ဒီနောက်တန်ပါလေရှင်။ဟုတ်ကဲ့အတန်ကအမိကပြပါရော။အမောက်ကလေးရောထောင်ပြရတယ်။အော်ထောင်ပြခလေးရဲ့ကလေးကိုစိတ်ဖိစီးမှုအများကြီးမပေးဘူး။မိကင်လာပါအောင်လက်ပေါ်လာပါအောင်။ဘာစီလာပါအောင်။မိကင်လက်ပေါ်လာပါ။ဒီလက်ပေါ်လေးလာပါအောင်။မိနာခေါင်းအဲ့လိုမျိုးငုံနေတာဘာဖြစ်လဲ။လာပါအောင်။ဟုတ်သူကလေ။သူအဲ့လိုလက်ခေါင်းလေးအဲ့လိုလေးပေးလိုက်သူအိတ်သွားလိမ့်မယ်။အော်မိကင်ရေမိကင်နဲ့မလည်းမိကင်ပဲ။နော်နမေတူ။ဒါမောင်မိကင်။ဒါမောင်မိကင်။မောင်မိကင်ရဲ့။မောင်မိကင်အဲ့တော့တကယ်ကိုချက်ဖို့ကောင်းတဲ့ဧည့်သည်လေးဖြစ်ပါတယ်တွေ့ချင်တော့ခုနကပက်ကဖီလေးကိုဟုတ်ကဲ့ရှင်ကိုမိုင်ပါပါဗီတိုရီယာဆေးကိုမျက်စောင်းထုတ်มาရှိပါတယ်ရှင်ဟုတ်ကဲ့ပါဟုတ်ကဲ့ပါအများကြီးရှိတယ်နော်ဟုတ်ကဲ့ပါဆိုတော့ဟုတ်ကဲ့ပါရှင်ဟုတ်ကဲ့အဲ့တော့ချက်ဖို့ကောင်းတဲ့ကလေးလေးနဲ့တွေ့ဆုံရလို့ပရိသတ်တွေလည်းကျေနပ်မယ်ဖြစ်ပါတယ်စီစဉ်ပြီးရငုတ်အောင်လည်းကျေးဇူးတင်ပါတယ်လာပြီးတဲ့ကျေးဇူးတင်ပါတယ်ဟုတ်လေကျေးဇူးအများကြီးတင်ပါတယ်ရှင်ဟုတ်ကဲ့ပါရှင်နှုတ်ဆက်ပေးပါဦးနှုတ်ဆက်ပါဦးနှုတ်ဆက်ပါဦးနှုတ်ဆက်ပါဦးတော့ရှော့ပြီးပြီပြီးပါရှင်ခြိုက်တော့မှာလားခြိုက်တော့မှာလားခြိုက်ပြီးပါပါပြီရှင်
ီးတော့ပါရှင်တို့မိခိုင်တက်တာတက်တာတက်တာအမီနာတက်တာမီနာတက်တာတက်တာမိခိုင်တက်တာတက်တာမိခိုင်သဘောကျတယ်ကျင့်ကျင့်နဲ့ဒစိမ့်စိမ့်နဲ့ဒီမမလှတယ်ဟုတ်ပြပါဘောင်းဟုတ်ပြပါဘောင်းကိုကိုရေကိုကိုရေတောင်းမှလည်းမရှိဟုတ်ပါကိုကိုရေလို့ပေါ်လာမှာကိုကိုရေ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 လို့ကိုကိုရေကိုကိုရေလို့အဲ့ဒါလေအဲ့ဒါလေဒါ special guest ဟုတ်တယ် special guest ဒီပါ